မင်္ဂလာညနေခင်းပါဒေါနာရှင်နေတနေ့တာမောပန်းပြေကြပါရဲ့လားခင်ဗျာ။ပြည်ဝင်အမေရိကန်တိုင်းရင်2018ခုနှစ်မေလ29ရက်ကျန်းသာပရီနေ့ညနေခင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်ညနေ6:25မိနစ်လောက်နဲ့မီတာ7.29နဲ့25ရူဝန်လီလိုင်းနမီတာ7.29နဲ့25ရူဝန်လီတိုက်ရိုက်ထုတ်လွှင့်နေပါပြီ။ ကျွန်တော်ညဝင်းအောင်မဒီကနေ့ညနေခင်းအစီအစဉ်တွေကိုတာဝန်ယူတင်ဆက်မှာပါခင်ဗျာ။ကျွန်တော်အောင်လွင်ဦးပါရက်ခွေရကညခွေရကင်းစင်ရဲ့ဂရိတ်ပေးထားတဲ့အတိုင်းဆောင်ရွက်တဲ့အနေနဲ့ပြောင်းကြီးညခွေရစတက်စကန်ကိုဒီနေ့ပဲပြေးလိုက်ပါတယ်။ဒီမှာငယ်မှာရုပ်ခွေရဲ့ချင်တွေတိုးတက်လာစေဖို့ဖိအားပေးနိုင်အောင်ရည်ရွယ်ပြီးအမေရိကန်အောက်လွှတ်တော်ကဥပဒေပြင်ဆင်ချက်တစ်ခုကိုတခဲ
မြေပြိုမှန်အန်ဒီရဲ့ကြုံရတဲ့ရိညာဒုက္ခတွေတွေဘေးကင်ရာကိုပြောင်းရွှေ့နေကြရပါတယ်အခုလောလောဆယ်ကျွန်တော်တို့ဒီမှာမုတ်ဆွေးတန်သွားတော့အမှုကြောင့်ဒီမှာမေပြူမှုရေလောလောဆယ်ကြီးတယ်တွေ့နေရတဲ့အနေအထားခန်းထဲမှာမေပြူကနေအမြင်အတော်မင်းမရှိသေးတယ်အဲ့ဒီနေရာမှာကုတုပလောင်စခန်းကဒုက္ခတဲ့သူပြောကြားသွားတာပါမကြခင်တရင်နေပြီးမှနားဆင်ရပါမယ်ဒီကြောင့်နဲ့အတူအိန္ဒိယမြန်မာနယ်စပ်ကူးတဲ့တရားကိုပိတ်လိုက်တာကြောင့်ဘယ်လိုအကျိုးဆက်တွေနဲ့ရင်ဆိုင်နေကြရပါသလဲဆိုတာနဲ့နိုင်ငံတကာသတင်းလွှာတစ်ပုဒ်ကိုလည်းတင်ဆက်အောင်ပါပါအခုတော့နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုအောင်လွင်ဦးနဲ့မတ်တင်ကြီးထိုက်တို့ပြောပြပေးပါအောင်ဗျာအမေရိကန်နဲ့မြောက်ကိုရီးယားထိုက်တီးတွစ်ဆုံမှုစီစဉ်ထားချိန်မှာပဲနျူကလ িয়ার ကိစ္စရေးကြေပြူထားတဲ့အတိုင်းဆောင်ရွက်တဲ့အနေနဲ့မြောက်ကိုရီးယားကပုံကိနျူကလ িয়ার စမ်းသပ်စခန်းကိုဒီနေ့ပဲပိတ်လိုက်ပါတယ်မြောက်ကိုရီးယားကနျူကလ িয়ার လက်နက်အစီအစဉ်ကိုလုံးဝဖျက်သိမ်းပြီးအပြန်အလှန်အနေနဲ့ပိတ်ဆို့တံခတ်မှုတွေကိုဖယ်ရှားပြီးလုံခြုံရေးအတွက်အာမခံချက်ပေးနိုင်မဲ့သဘောတူညီချက်ရရှိနိုင်ရေးအမေရိကန်နဲ့ဆွေးနွေးရမှာအထောက်အကူဖြစ်စေဖို့မြောက်ကိုရီးယားဘက်ကဆောင်ရွက်ခဲ့တဲ့ပေါ်တောင်ကိုရီးယားအစိုးရကလည်းကြိုဆိုလိုက်ပါတယ်ရှေ့နာကမှနျူကလ িয়ার လုံးဝကိစ္စရေးအတွက်ကုလရွက်ကအခွင့်အလမ်းတစ်ခုဖြစ်လာလိမ့်မယ်လို့မျှော်လင့်ကြောင်းတောင်ကိုရီးယားနိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရသူလော့ကျူဒတ်ကပြောဆိုခဲ့တာပါနျူကလ িয়ার ဆန်သက်ကန်တစ်ခုပိတ်လိုက်တဲ့အတွက်ထူးခြားတဲ့လက္ခဏာတစ်ခုဖြစ်တွေ့ရပေမဲ့လည်းကင်ကျွန်းအစိုးရအနေနဲ့အနာဂတ်မှာနျူကလ িয়ার ဆန်သက်မှုတွေလုံနိုင်စွာရှိနေသေးတဲ့အတွက်အကဲခတ်တွေကသံသယတွေလည်းရှိနေပါတယ်မြောက်ကိုရီးယားကအခုပိတ်လိုက်တဲ့မီယန်စကန်မှာဥမင်လန်ကောင်းစနစ်အနည်းဆုံးတစ်ခုရှိနေပြီးနျူကလ িয়ার ဆန်သက်မှု6ခုစလုံးကိုလည်းအဲ့ဒီမှာပဲလုပ်ခဲ့တဲ့အကြောင်းလဲမြောက်ကိုရီးယားရဲ့နျူကလ িয়ার လုပ်ငန်းတွေကိုစောင့်ကြည့်ဖော်ပြနေတဲ့ 38 North website ကဖော်ပြထားပါတယ်ဆန်သက်မှုတွေမှာတိုးတက်မှုတွေလည်းတွေ့ကြရတာပါထမဆောင်ချေ2006ခုနှစ်ကစမ်းသပ်ခဲ့ချိန်မှာခမန်းကြီး 1.2 ကီလိုတန်ပြင်းရရှိခဲ့ပြီးဒုတိယကမ္ဘာစစ်အတွင်းအမေရိကန်ကဂျပန်နိုင်ငံဟီရိုရှိမာမြို့မှာကျဲချခဲ့တဲ့16ကီလိုတန်ပြင်းရရှိတဲ့အနုမြူပုံးတဲ့အားပြိုခဲ့ပါတယ်။ဒါပေမဲ့လည်းနောက်ဆုံးချေ2018ခုနှစ်ကစမ်းသပ်မှုမှာတော့ပြင်းရကီလိုတန်150နီးပါးတိရှိခဲ့တာပါ။ပြီးခဲ့တဲ့နှစ်စက်တင်ဘာလကစမ်းသပ်ချိန်မှာမြေအုပ်မင်ပြိုကျရာကစခန်းကသုံးပြရတော့ဒီဖြစ်ခဲ့ကြောင်းလဲသတင်းတွေထုတ်ပေါ်ပေးပေမဲ့နောက်ထပ်အသုံးပြုလို့ရနိုင်တဲ့ဥမင်လန်ကောင်းတစ်ခုကျန်ရှိနေသေးတယ်လို့လဲကြွမ်းကျင်သူတွေကယူဆထားကြပါတယ်။အမေရိကန်ကိုကားတွင်သွင်းမှုကအမျိုးသားလုံခြုံရေးအပေါ်တက်ရောက်မှုတွေကိုစုံစမ်းစစ်ဆေးမဲ့သမ္မတဒေါ်နယ်ထရန့်ရဲ့ဆုံးဖြတ်ချက်ကိုတရုတ်နယ်ဂျပန်တို့ကဝေဖန်လိုက်ပါတယ်။အမျိုးသားလုံခြုံရေးဆိုတာကိုအလွဲသုံးစားလုပ်နေတာဟာဆိုရင်ကမ္ဘာကုန်သွယ်ရေးစနစ်ကိုရုပ်ရော့စေပြီးပုံမှန်နိုင်ငံတကာကုန်သွယ်ရေးကိုလည်းအနှောက်အယှက်ဖြစ်ရတယ်လို့တရုတ်ကုန်သွယ်ရေးဝန်ကြီးဌာနပြောခွင့်ရကောင်ဖန်းကဒီကနေ့ကြာတာပြည်နေ့သတင်းထောက်တွေကိုပြောပါတယ်။အမေရိကန်ရဲ့စုံစမ်းစစ်ဆေးမှုရလဒ်ကအခွန်တိုးကောက်ဖို့ဖြစ်လာရင်တော့ကမ္ဘာဈေးကွက်ကိုအထိနာစေနိုင်တယ်လို့ဂျပန်ကုန်သွယ်ရေးဝန်ကြီးဟီရိုရှိကာဆီကိုကပြောပါတယ်။အမေရိကန်သမ္မတထရန့်ကတော့အမျိုးသားလုံခြုံရေးအတွက်လို့ဆိုပြီးအမေရိကန်ကိုတင်သွင်းတဲ့တမနီအပေါ်အခွန်25ရာခိုင်နှုန်းနဲ့အလူမီနီယံအပေါ်မှာအခွန်10ရာခိုင်နှုန်းကောက်ခံပြီးဖြစ်ပါတယ်။အမေရိကန်ကိုကားတင်သွင်းမှုတွေမှာအခွန်25ရာခိုင်နှုန်းအထိကောက်ဖို့သမ္မတထရန့်ကစဉ်းစားနေတာလည်းဖြစ်ပါတယ်။အမေရိကန်ကုန်ထုတ်လုပ်ငန်းတွေပြန်လည်နှိုးထလာစေဖို့ကြိပြူထားတဲ့သမ္မတထရန့်ကကုန်သွယ်ရေးဆိုင်ရာအရေးယူဆောင်ရွက်မှုတွေကိုလည်းထောက်လျှောက်လုပ်နေတာပါ။တရုတ်ဘက်ကအမေရိကန်ကုန်ပစ္စည်းတွေပို့ပြီးတော့ဝယ်ဖို့မြောက်အမေရိကလွတ်လပ်စွာကုန်သွယ်ရေးသဘောတူညီမှု NAFTA ကိုပြန်လည်သုံးသပ်ဆွေးနွေးနေတယ်လို့တမနီနဲ့အလူမီနီယံသွင်းကုန်တွေအပေါ်မှာလည်းအခွန်တိုးကောက်ထားပြီးဖြစ်ပါတယ်။အမေရိကန်ကားထုတ်လုပ်ငန်းတွေကလုပ်သားတွေအတွက်တရင်ကောင်းကြီးမကြခင်မှာထွက်လာမယ်လို့မနစ်ပုတ်ထူးနဲ့အစောပိုင်းမှာသမ္မတထရန့်ကတွစ်တာလူမှုကွန်ရက်မှာလည်းရေးသားခဲ့ပါတယ်။အမေရိကန်ကိုထိတ်တန့်ကားတင်သွင်းနေသူတွေကတော့အမေရိကန်ရဲ့အရေးပါတဲ့မဟာမိတ်တွေဖြစ်တဲ့မက္ကဆီကိုကနေဒါဥရောပသမဂ္ဂဂျပန်နဲ့တောင်ကိုရီးယားတို့ဖြစ်ပါတယ်ရှင်။
American Tamla Yuka Wema, Russia, Chow, and Nosha Muri, Sonsan Simon and Senapi, American Tolain and Lunyusa, Simi Yashi, Dine Luto Matigo, Lichin Tija Quabi, Timpia, Shinivare, Aluto, Tolai, Combi Ukta, Davin Yunasne, Surabu, and Pionlais and Combi Ukta, Trey Crudio, Netusa Maro, Tudia Shinicho, Rosenstein, Ebu Yashicho, John Kelly, Musa Tolain, Yunchaimu, Dakotsne, Piazin Sonsan Susibu, Effi and Yunchaimu, Christopher Rio Poem of Chipare, ในท้องสิ่งเช่ายุคของเวกาลาด้วยตำนานเล่าต่อในทรายสิ่งที่พ่อเวทชูเน่สัตว์เอกเรื่องสุดเลยเอฟเอ็นเดรนพีที่เอาในพัตตาลูเชลล์ด้วยปมุติชิลูจาร์เลยรูปแบบการปฏิกิริยาของลูกตัวมันยังเนี่ยสิ่งเหล่านี้ยังใช้ด้วยส่วนไหนเอาตำนานอินเดียก็สิ่งพิเกราบ้าด้วยส่วนไหนสิ่งบ่ได้แค่ดมุกติการ์โลมันเตี้ยเลยเลยอย่าพิจารณาแค่จานลูกด้วยส่วนไหนมาปฏิยินคุ้มตรงกับที่แทนคุ้มเลยรีป่าวงวยยาบุเล่แต่ตรงกับจับอะไรดมุกติเอต้องสูญเช็คก
ဒီမှာတော့ဒီမှာမေးပြုမှုတွေကိုတွေးဆောင်ဝင်ရမှာပါနောက်ဆက်တွဲတွေးဆောင်မှုမှာတော့တက်လွတ်တော်လူမျိုးစုခေါင်းဆောင်မစ်ချ်ပဲခေါ်တဲ့ဒီမိုကရက်လူနည်းစုခေါင်းဆောင်နန်စီပလိုစီတက်လွတ်တော်ထောက်လိုင်းကော်မတီဥက္ကဋ္ဌရစ်ချက်ဘားတို့ဖြင့်ထက်တဲ့အလွတ်တော်ထောက်လိုင်းကော်မတီကဒီမိုကရက်ကိုယ်စားလှယ်ဖြစ်ကြတဲ့ထက်လွတ်တော်မှမတ်ကွာနာနဲ့အလွတ်တော်မှဒက်စကတိုလေပါဝါမှာဖြစ
ဒီလိုငန်းစဉ်အပေါ်သူ့ရဲ့မြန်မာချက်ကိုလည်းတမရကပြောပါရယ်နိုင်ငံတကာကနေတအူးဝင်လာတိုင်းအဲ့ဒီနိုင်ငံကိုအမေရိကန်ကအကူအညီဖြစ်ပေးနေတဲ့ချက်ကငွေကြေးပမာဏတစ်ခုကိုလျှော့ချပြင်မယ်လို့တမရကပြောပါရယ်။ ဖေနိုင်ငံဆိုပြီးတည်တံ့ရင်ညွှန်ပြောခဲ့တာမျိုးတော့မရှိပါဘူး။ပြီးခဲ့တဲ့နှစ်နှစ်တာကာလအတွင်း MS-13 ရာဇဝတ်ကိုင်းလက်ချက်နဲ့လူ25ဦးသေဆုံးခဲ့တယ်လို့ပြောဆိုထားတဲ့နယူးယောက်လောင်းအိုင်လန်ကအမိမြေလုံခြုံရေးစင်တာမှာမနေ့ပုတ်ထုံးနေ့ကပြုတ်လုပ်တဲ့ခန်းနာတစ်ခုအတွင်းတမရကအခုလိုမှတ်ချက်ပေးပြောဆိုတာဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းပတ်တွေအတွင်းတမရထရန့်က MS-13ကိန်းသားတွေကိုတလိပ်ဆန်တွေနဲ့ခိုင်နိုင်ပြောဆိုခဲ့တဲ့အပေါ်မှာလည်းမနေ့ဗုဒ္ဓဦးနဲ့ခန္ဓာတက်ရောက်သူတွေကထောက်ခံခဲ့ကြပါတယ်။နိုင်ငံတွင်တရားမဝင်နေထိုင်မှုနဲ့ဖမ်းဆီးခံရတဲ့ကလေးတွေအရေးကိစ္စကိုလည်းသကဝိုင်းဆွေးနွေးပွဲမှာအထူးဆွေးနွေးခဲ့ကြပါတယ်။ဥပဒေကြောင့်အရဆိုရင်တော့တကိုယ်တည်းဖြစ်နေတဲ့နိုင်ငံသားမဟုတ်သူလူငယ်တွေကိုသူတို့ဟာလူဆိုးခန်းရဲ့
Rosenstein가 신비하게 말했신. 뷰의 아메리칸 댄 년이벤 네마와다 시즌이고 년이 차나이 거에가네 년이 코너나이티 마이크로미터 10 킬로헤츠 10683 마이크로미터 19 킬로헤츠 15569네 마이크로미터 25 킬로헤츠 11965로 가네 평론 빈이바레신 뷰의 아메리칸 댄 네마와 시즌에 자다베리 년이 겐드레니고 셀렉진냐니바레 မြန်မာနိုင်ငံမှာလူခွင့်ရေးချင်းတွေထုတ်တက်လာအောင်ပြည်အပင်းနဲ့မျိုးရွယ်ပြီးအမေရိကန်အလို့တော်ကဥပဒေပြင်ဆင်ချက်တစ်ခုကိုတခဲနဲ့အတည်ပြုလိုက်ပါတယ်အမေရိကန်မျိုးသားကာကွယ်ရေးလုပ်ပိုင်ခွင့်အယူရီအန်တီအေမှာမြန်မာနိုင်ငံဆိုင်ရာပြင်ဆင်ချက်ကိုအင်္ဂါနေ့ကအလို့တော်မှာထောက်ခံမဲ့သုံးဆယ်နှစ်ကျော်ကမဲ့သုံးဆယ်နှစ်အတည်ပြုလိုက်တာပါအမေရိကန်ကာကွယ်ရေးအယူရီမှာပြင်ဆင်ချ
ဒီမှာစစ်တပ်နဲ့လုံခြုံရေးတပ်ဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်မှုတွေပေါ်တာမြင့်ကတ်သက်ခံရမှာပါမြန်မာနိုင်ငံကလူခွေချူဖောက်မှုတွေအတွက်တာဝန်ရှိတဲ့လက်ရှိရောအနားယူသွားတဲ့စစ်ပတ်ဆိုင်ရာအရာရှိတွေပေါ်ပြည်သူတန်ခတ်ရေးရမှုတွေလည်းပါဝင်မှာဖြစ်ပါတယ်အမေရိကန်ကာဝေးအဲဒီမှာမြန်မာနိုင်ငံဆိုင်ရာပြင်ဆင်ချက်ကိုတော့အလုပ်တော်နိုင်ငံခြားရေးရာကော်မတီကထိတန်းတမှုခွဲအ
လည်း 2018 မြန်မာနိုင်ငံဆိုင်ရာအရေးမူချင်းအတည်ပြုထားပြီးဥပဒေဖြစ်ပြဋ္ဌာန်းမှုအထက်နဲ့အောက်လွှတ်တော်တွေမှာမဲခွဲကြရမှာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ဩဂုတ်လရဲ့ရခိုင်ပြည်နယ်မြောက်ပိုင်းကလူငယ်ရေးကိစ္စကန်30လောက်ကိုစီးနင်းတက်ခတ်ခဲ့တဲ့ AISA ဆွေးနွေးအုပ်စုကိုလည်းလည်းရှင်းလင်းရမှာမြန်မာစစ်တပ်ကလူ့ခွင့်ရေးချုပ်ဖောက်မှုတွေအကြီးအကျယ်ကျူးလွန်ခဲ့ပြီးလူမျိုးစုလိုက်ရှင်းလင်းဖယ်ရှားတဲ့အစီအစဉ်ရောက်ခဲ့ကြောင်းအမေရိကန်ပါဝင်နိုင်ငံကတိုင်ဝမ်နဲ့လူ့ခွင့်ရေးဖွဲ့တွေကဆွဆွဲထားပြီးတာဝန်ရှိသူတွေကိုဖော်ထုတ်ရေးယူဖို့လည်းတိုက်တွန်းနေကြတာပါ။ရိုဟင်ဂျာမျိုးသမီးတွေနဲ့မိန်းကလေးငယ်တွေမဒိန်းချင်းခံရမှုမှာစစ်တပ်ရဲ့တာဝန်ရှိမှုနဲ့ပတ်သက်လို့ကုလသမဂ္ဂကော်မတီတရက်ကသတင်းအချက်လက်တောင်းခံထားတဲ့အပေါ်မြန်မာဆွေရဘက်ကပူးပေါင်းဆောင်ရွက်ဖို့လူ့ခွင့်ရေးစောင့်ကြည့်ရေးအဖွဲ့ HRW နဲ့ 45 Rights တို့ကပြောဆိုလိုက်ပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းကအမျိုးသမီးတွေနဲ့မိန်းကလေးငယ်တွေရဲ့အခြေအနေနဲ့ပတ်သက်ပြီးအခုလ28ရက်နေ့မှာအစင်ခန်းစာတင်သွင်းဖို့မြန်မာအစိုးရကိုအမျိုးသမီးများအပေါ်ခွဲခြားဆက်ဆံမှုပပျောက်ရေးသဘောတူညီချက်ဆိုင်ရာစီရောကော်မတီကတောင်းဆိုထားတာပါ။ဒါ့အပြင်လိမ့်ပိုင်းဆိုင်ရာအကြံဖက်ခံရသူတွေအတွက်တရားဥပဒေကြောင့်အရေးယူတာမျိုးရောကြီးပေးတာမျိုးမြန်မာအစိုးရရဲ့ဆောင်ရွက်ချက်တွေကိုလည်းအစင်ခန်းစာတင်သွင်းဖို့စီရောကော်မတီကပြောဆိုထားတာပါ။စီရောအဖွဲ့ဝင်ဖြစ်တဲ့မြန်မာနိုင်ငံအနေနဲ့ကော်မတီကတောင်းထားတဲ့အစင်ခန်းစာတွေကိုတင်သွင်းရမှာဖြစ်ပါတယ်။စီရောကော်မတီကိုမြန်မာအစိုးရဘက်ကအစင်ခန်းစာတင်သွင်းရမယ့်ရက်နီလာချိန်မှာပဲအခွင့်အရေးလှုပ်ရှားမှုအဖွဲ့ HRW နဲ့ 45 Rights တို့ကလည်းရိုဟင်ဂျာတွေအပေါ်မြန်မာလုံခြုံရေးတပ်ဖွဲ့တွေရဲ့လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးစာမျက်နှာ17မျက်နှာပါပူးတဲ့အစင်ခန်းစာတစ်စောင်ကိုတင်သွင်းထားပါတယ်ရှင်တရုတ်နိုင်ငံနဲ့ကုန်သွယ်ရေးတွေဆက်ဆက်ညှိနှိုင်းမှုတွေမှာကွဲပြားခြားနားတဲ့ပုံစံတစ်ခုလိုအပ်နေကြောင်းအမေရိကန်သမ္မတဒေါ်နယ်ထရန့်ကပြောလိုက်ပြီးမြဲဘလို့ပြောင်းလဲတွေဖြစ်စေရင်လည်းဆိုတော့အသေးစိတ်မပြောပါဘူးတရုတ်နိုင်ငံနဲ့ကုန်သွယ်ရေးရဲ့ဆက်ဆံမှုတွေဟာချေချောမောရှိနေပေမဲ့ပုံစံတစ်မျိုးလိုအပ်ကောင်းလိုအပ်နိုင်တဲ့အကြောင်းသမ္မတထရန့်ကတွတ်တယ်လုံမှုကွန်ရက်ကနေမနေ့တုန်းကပြောလိုက်တာပါတရုတ်နဲ့ကုန်သွယ်ရေးဆိုင်ရာညှိနှိုင်းမှုတွေပေါ်သမ္မတထရန့်ကအားမလုံးအမြသဘောထားပြောခဲ့ပြီးတော့အဆုရှိရစေကြားသွားပြီးမြဲနောက်ပိုင်းမှာတော့ပုံမှန်ချင်းနေပြောင်းလာပြီးဈေးပိတ်ချင်းမှာအပေါင်းလက္ခဏာတချို့လည်းတွေ့ရပါတယ်အီရန်နိုင်ငံဘက်ကလက်မြို့တော်မှာတော့ဒီကနေ့ကြာသပြီးနေ့အသေးခံဘုံခွဲသမားတဦးလက်ချက်နဲ့အနည်းဆုံးလူ9ယောက်သေဆုံးပြီး15ဦးဒဏ်ရာရတဲ့အကြောင်းတာဝန်ရှိသူတွေကပြောပါတယ်။ရှီယာဘာသာဝင်တွေအများစုနေတဲ့နေရာတဝက်ကပန်းချံတစ်ခုမှာတိုက်ခတ်မှုဖြစ်ခဲ့တဲ့အကြောင်းစစ်တပ်ကပြောပါတယ်။ဘုံခွဲသမားကိုတားဆီးဖို့အမျိုးသားလုံခြုံရေးစစ်တပ်ကကြိုးပမ်းခဲ့ပေမဲ့အချိန်မမီလိုက်ပါဘူးရှင်။နောက်ဆုံးရမြန်မာနိုင်ငံရဲ့သတင်းတွေကိုကိုအောင်လွင်ဦးနဲ့မတ်တင်ကြီးတိုက်တို့ပြောပြခဲ့ကြတာပါ VOA ကနေအခုထုတ်လွှင့်နေတဲ့ဒီအစီအစဉ်ကိုရေဒီယိုကသာမကပဲ VOA ရဲ့အင်တာနက်ဆာမျက်နှာ burmese.voanews.com ကနေတိုက်ရိုက်နားဆင်နေပါတယ်ခင်ဗျာအခုတော့ဆက်သွယ်မေးမြန်းချက်သတင်းပေးပို့ချက်တွေကိုကြားရပါမယ်အရင်ဦးဆုံးဒုက္ခတဲ့အရေးကိုကြည့်အောင်ပါမိုးသေးထန်စွာရွာသွန်းလို့မြေပြိုမဲ့အန္တရာယ်ကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံဒုက္ခသည်စခန်းတွေကတိမ့်ချတဲ့ရိုဟင်ဂျာဒုက္ခသည်တွေဘေးကင်းရာအ мян ဆုံးရွှေပြောင်းကြဖို့ HRW အခွင့်အရေးအဖွဲ့ကအရေးပေါ်ကြေညာချက်ထုတ်ပြန်လိုက်ပါတယ်အခုဆိုရင်တော့ဒုက္ခသည်တွေဟာသူတို့ရဲ့ယာယီတဲအိမ်လေးတွေကိုပို့ပြီးတော့ခိုင်ခန့်အောင်တည်ဆောက်နေကြသလိုရည်ပြိုကျနိုင်တဲ့အန္တရာယ်ရှိနေတာတွေကနေအ мян ဆုံးရွှေပြောင်းနေကြပါတယ်ဒုက္ခသည်တွေအတွက်စားနပ်ရိက္ခာဆေးဝါမပြတ်လတ်စီရေးအတွက်ကုလသမဂ္ဂအဖွဲ့ကကြိုးပမ်းဆောင်ရွက်နေပါတယ်မတ်ဆွမွန်ကစူးစီးတင်ပြပါလိမ့်မယ်ခင်ဗျာဟုတ်ပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံမှာအခုဆိုရင်မိုးများရေကြီးပြီးတော့မုန်တိုင်းတန်ခံရနိုင်တဲ့မုတ်တုံမိုးရာသီအခြေရောက်လာပြီးဖြစ်တဲ့အတွက်ဒုက္ခသည်စခန်းတွေမှာမြေပြိုနိုင်တဲ့အန္တရာယ်တွေရှိလာနေလို့ကုလသမဂ္ဂနဲ့တခြားလူသားချင်းစာနာမှုဆိုင်ရာကူညီထောက်ပံ့ပေးရေးနိုင်ငံတကာအဖွဲ့အစည်းတွေရဲ့အကူအညီကိုရယူပြီးတော့ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေနဲ့ဒုက္ခသည်စခန်းတာဝန်ရှိတဲ့သူတွေအနေနဲ့ဒုက္ခသည်တွေကိုဘေးကင်းရာနေရာတွေကိုအ мян ဆုံးအရေးပေါ်ရွှေ့ပြောင်းပေးဖို့လူခွေဆောင်ကြည့်ရေးအဖွဲ့ HRW ကမေလ23ရက်နေ့ရက်စွဲနဲ့အရေးပေါ်တိုက်တွန်းကြေညာချက်ထုတ်ပြန်လိုက်တာပါလက်တလုံးမှာတော့ဒုက္ခသည်စခန်းတွေမှာနေထိုင်တဲ့တိမ့်ချီတဲ့ရိုဟင်ဂျာဒုက္ခသည်တွေဟာကုညီကယ်ဆယ်ရေးစခန်းတွေမှာတာပေါ်လင်ရွက်ဖြင့်တဲလေးတွေဝါပလတ်စတစ်အမိုးကာလေးတွေနဲ့တိစောက်ထားတဲ့ယာယီတဲလေးတွေထဲမှာခိုလုံနေထိုင်နေကြရတာဖြစ်ပါတယ်အခုဆိုရင်တော့ဒုက္ခသည်စခန်းတာဝန်ရှိတဲ့သူတွေကဒုက္ခသည်တွေပိုခိုင်ခန့်တဲ့တဲအိမ်တွေဆောက်လုပ်နိုင်အောင်ဝါရွက်ဖြင့်စားတွေပေးပြီးတော့အမြန်ဆောက်လုပ်နေကြသလိုဘေးကင်းရာနေရာတွေကိုလည်းမိသားစုလိုက်အရေးပေါ်ရွှေ့ပြောင်းနေကြတယ်လို့ကုတုပလောင်ဒုက္ခသည်စခန်းနေဦးမောင်မောင်က VOA မြန်မာပိုင်းကိုပြောပါတယ်အခုလောလောဆယ်ကျွန်တော်တို့ဒီမှာမူတွေ့တန်သွားတော့တမှုကြောင့်ဒီမှာမေပြူမှုတွေကလောလောဆယ်ကြီးတယ်ဒီမှာမေပြူဖို့ဟိုနေရာအနေအထားခန်းထဲမှာမေပြူဖို့နေရာတော်တော်များများရှိသေးတယ်အဲ့ဒီနေရာမှာ UN
IOM နဲ့ တခြား NGO အဖွဲ့ UN ဆရာတို့ပူးပေါင်းပြီးတော့ တခြား နေရာကိုပြောပြောခိုင်းတာတော့ဘာလို့ရှိတယ် အခု တခြား နေရာဒီမှာ အင်ဂျီဘာတွေ ဆုတ်ပြီးကြွားတာလည်းရှိပြီးတယ် အခု ကျွန်တော်တို့တော့လောလောဆယ်အခုဟိုလည်းဝါရီဘာတွေ အင်ဂျီဘာတွေ ဆုတ်ပြီးကြတာ ကမ်ကမ်မှာဟိုဘုတ်ရှိတယ် အခု ကျွန်တော်ရှိနေတာကုသပါလုံ ကမ်ဖိုင်မှာ ပဲနေတယ် ကျွန်တော် ကမ်ဖိုင်မှာ အခု ဟာဒီမှာရှိတဲ့ NGO အဖွဲ့စီတွေရာ လောလောဆယ်သူတို့တားချိုးစားနေတယ် သူတို့ကအစီအစဉ်တွေဘာတွေဒီမှာဟိုမူ ဘူရာစီရောက်နေလို့သူတို့ကအစီအစဉ်ဒီပေါ်တားချိုးစားနေတယ်ကျွန်တော်ကမ်ဖိုင်မှာဆိုလို့ရှိရင်ကျွန်တော်ကမ်ကဟိုအင်ကလေးငါးဆယ်လောက်ပြည့်စစ်သွားတဲ့ကာဒင်းမူးနဲ့ပါသွားတယ်လေနဲ့ပါသွားတယ်ပြီးခဲ့တဲ့သတင်းပတ်မြေပြိုကျမှုအတွင်းကုတုပလောင်ဒုက္ခသည်စခန်းရရောဘာလူခါလီဒုက္ခသည်စခန်းတွင်ကပါတဲအင်ငယ်လေးတချို့မြေပြိုကျတဲ့ဒဏ်ကိုခံရတဲ့အတွက်ဘေးလွတ်ရာကိုအမြန်ဆုံ
အခုလက်တလုံးမှာတော့ကုန်းမြင့်နေရာတွေမှာစောက်ထားတဲ့ဒုက္ခသည်စခန်းတွေအတွက်လူသားချင်းစာနာမှုအကူအညီတွေပေးပို့နိုင်အောင်အဝင်လမ်းမာတွေမချော်သွားရအောင်မြေပြိုကျမှုကြောင့်လမ်းမဆက်သွေးမထိခိုက်ကြရအောင်အရေးပေါ်ဆောင်ရွက်နေကြတယ်လို့အခုအချိန်ထိကတော့စာနယ်ရိတ်ခါနဲ့စေဝါကူညီကယ်ဆယ်ရေးပစ္စည်းတွေဒုက္ခသည်တွေစီကိုမပြတ်မလတ်အမြန်ရောက်နိုင်အောင်တပ်ဆိုင်ရာတာဝန်ရှိရသူတွေဘက်ကအရေးပေါ
ਸਾਰੇ ਮਿਆਰੇ ਦੀਵਾਂ ਪਛਾ ਹਵਾ ਲੋਫੀ ਦੇ ਨਿਯਮਾ ਤੁਰੋਲੇ ਲੋਂਸ਼ੋਰਾ ਅਮਿਆਜੀ ਪੀਵੀ ਰੋ ਤੁਰਾ ਦਹਾ ਗੋ ਸਿੰ ਸਿੰ ਬਿਰੋ ਤੁਰੋ ਪੀਵੀ ਰਾਬਾ Human Rights Watch ਅਫਵੇ ਯੇ ਦੁਖਾ ਦੇ ਅਖੁਇ ਯੇ ਸਾਇਆ ਡਾਇਰੈਕਟਰ ਬਿਲ ਗਾ ਰੋ ਟਚੋ ਦੁਖਾ ਦੇ ਦੇ ਯੇ ਨੇ ਇੰ ਲੇ ਦੇ ਹਾ ਮੋ ਜਾ ਲਾ ਲਾ ਨੇ ਪੈਸੀ ਗੋ ਨਾਈ ਦਲੋ ਤਰੋ ਨੇ ਠਾਇਆ ਨਿਆ ਗਾ ਲੈਨ ਨੇ ਗਾ ਲੈ ਤੈ ਪੀਰੋ ਛੋ ਦੇ ਅਟਵ ਅਨਿਏ ਜੀ ਰਾ ਮੋ ਰੋਹਿੰਗਿਆ ਦੇ ਹਾ ਕੈਬੇ ਟਕੂ ਜਾ ਯੌ ਲਾ ਮਾ ਗੋ ਸੌ ਨਿਆ ਦੇ ਅਨੀ ਠਾ ਫਿਨ ਨੇ ਦੇ ਲੋ ਤਦਿਨ ਠੋ ਪਿਆਨ ਚੱਟ ਥੇ ਠੇ ਤਵਿਨ ਪਿਓ ਸੂ ਠਾ ਬਾ ਦੇ ਯਖੈ ਨਿਆ ਬਾਈ ਅਜਾਂ ਥਾ ਮੂ ਰੀ ਯੇ ਨਾਉ ਬਾਈ ਮਿਆਮਾ ਨੇ ਗਨ ਬੱਕ ਗਾ ਨੀ Bangladesh ဘက်ကို တင်း ချောင် သွား ကြတယ် ကလေး တငယ် ကိုဝင် ဆောင် မိ ခင် နဲ့ တက်ကြီး ရွယ် ဦး တွေ အပါအ ဝင် ဒုက္ခ တွေ ပေါင်း 8 သိန်း ကျော် လောက် ဟာ Bangladesh နိုင်ငံ ဘက်ခြမ်း က ဒုက္ခ တွေ စခန်း တွေ မှာ ခိုးလုံ နေ ထိုင် နေ ကြ ရ ပါတယ် ရှင် မဆုမွန် စုစည်း တင် ပြ ခဲ့ တာ ဖြစ် ပါတယ် အခုတော့ အိန္ဒိယ မြန်မာ အမှတ် 1 နေဆက် ကွန်သွေး တရာ ဖြတ်တန်း ခွင့် ပိတ် တဲ့ တည်င်း ကို တင် ပြ ပါမယ် မြန်မာနဲ့ အိန္ဒိယ နိုင်ငံ သား နေဆက် ကွန်သွေး အစဉ်ပြေ ချော မွေ ဖို့ မကြာ ခင် က မြန်မာ နိုင်ငံ ကို လာရောက် ခဲ့ တဲ့ အိန္ဒိယ ပြည်ပ ရေးရ ဝန်ကြီး Sushma Swaraj ne nangano atain pingan pokku dong san su ji lo tabor tu sa chauk lemat yee thu kha ja ba de da ba mae akhu lat lo india myanmar ne sat chin bi ne recorder amat ne kun do yee gate lan chang ko india nangan ba ka ni ne sat da ra paw yin twa la kwen pait pin lai da chauk de da twin ma khyi twa la mu na nangan kong si si sin mu naung le chan cha ni de lu de da kan ni ya pyo ba de di chang voa tadin naw nai kun ain ga tadin pe po la ba de ဟုတ်ကဲ့ပါမြန်မာနိုင်ငံနဲ့အိန္ဒိယနိုင်ငံကြားဆက်ဆံရေးနဲ့ပူးပေါင်းဆောင်ရွက်ရေးကိစ္စနှစ်ပတ်သက်လို့ဒီလဆက်တရက်နေ့မှာမြန်မာနိုင်ငံကိုရောက်ရှိနေတဲ့အိန္ဒိယပြည်ပရေးရာဝန်ကြီးစုစမဆွာရက်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်တို့တွေ့ဆုံဆွေးနွေးခဲ့ရမှာတော့နိုင်ငံနယ်စပ်တမူးမူရင်းနဲ့မြန်မာဘက်ကရီခေါ်တာအိန္ဒိယဘက်ကဆူခေါ်တ
ဒီမှာရေးချူတဲ့သဘောတူစာချုပ်ကိုလက်မှတ်ရေးသူခဲ့ကြပါတယ်။ဒါပေမဲ့အခုလက်တော်ချင်းမြင့်တဲ့ရီကော့ဒရာမျိုးအိန္ဒိယမြန်မာနယ်စပ်အမှတ်နဲ့နယ်စပ်ကုန်လူရေးသဘောပေါ်မှာဒီဖြတ်သန်းသွားလာခွင့်ကိုအိန္ဒိယဘက်ကယာယီပိတ်ပင်ထားတယ်လို့ရီကော့ဒရာမျိုးပြန်ကြားရေးတာဝန်ခံဥလာဘက်လုံကဖီဝေကိုခုလိုပြောပါတယ်။ကားတွေပေါ့နော်။ကားတွေဖြတ်သန်းခွင့်ကိုပိတ်ပင်တာပါ။သူအိန္ဒ
ကျွန်တော်တို့လည်းမသိရသေးဘူးခင်ဗျ။အိန္ဒိယနိုင်ငံအာတာရိုင်ဖယ်တပ်ကလည်းမေလ23ရက်နေ့ကနေစပြီးတော့ယာယီပိတ်ပင်ထားတာပါ။ဘာကြောင့်ပိတ်ပင်ထားရသလဲဆိုတာတကယ်ကိုယ်မသိရသေးဘူးလို့နေဆက်ကုံတွေရေးတာဝန်ခံတွေကပြောပါတယ်။နေဆက်သရဘုံမှာကားဖြတ်သန်းခွင့်မပြုတဲ့အတွက်နိုင်ငံကုံစီစီစစ်မှုနှောင့်နှေးကြမ်းကြမ်းမှုတွေရှိနေတယ်လို့ဥလာပတ်လုံကပြောပါတယ်။ ကုန်စည်စစ်မှုကြတော့နှောင့်နှေးကြမ်းကြတော့တာပေါ့ဗျာ။အဓိကကုန်တယ်လို့ဆိုရင်ဒုက္ခရောက်တာပေါ့။အိန္ဒိယမြန်မာမှတ်နှစ်နေဆက်ကုန်တွေရေးသနာပေါ်ရင်းဖြတ်သန်းခွင့်ပိတ်ပင်ထားပြီမဲ့လေကုန်တွေမှုမှာရော့သွားတာမရှိဘူးလို့ကုန်တွေရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူး
Amani Nessa Kono Yisakan Tawanka, Usan Chu Wiga Piovare. ว่าเลขที่เฉินเนี่ยก็อย่างสนุนในงานอ่ะพวกเราปุ้งดีๆก็ตัวนี้เนี่ยตัวนี้ปุ้งเนี่ยตัวนี้ดีๆเนี่ยเลยหนูท่านเนี่ยเลยท่านมีปุ้งเลยไปตรงมาทุกวันกูว่าเขาอยากเลยการเนี่ยตัวเลยการเชียงอะไรแบบนี้ที่จะเรียกท่านอะไรทุกวันเลยปุ้งมันคงจะมัวเราไม่ยอมนั่นอาวังเชียวเชียงเนี่ยรีก็ทำอยู่มาเชียงชาติรีกันสิ่งนี้ได้ด้วยอินเดียนี่ก็มีสุรานี่เนี่ยก็คิดว่าเลยเรื่องอะไรยี่ปั้นพี่ลงงานส่วนเจนี่ว่าเลย เนื่องจากคนที่หลังจากไปเป็นอะไรเช่นนี้จะรีกันก็เลยเอาลีลาลูรีเนื้อวาเรลูจันจ่ายยี่ตาวงก้าอุลลาเป็กลงก้าคุลุสเปียววาเรปั๊บสิลาจ่ายตัวรู้สึกอินเดียตะกามิโซรัมพีเนตุบีเนตารีบอโนอันนี้ส่งที่เด็กคาร์เรมาสุยินทรูปูปังก้าอันนั้นยังเรียรีกันที่คุณจิวทาร์เดตัวลูยาเดดามะคุณจะได้เช็ดเจ้าคุณเป็นทาร์เดขาจาโรโอตัวลามัวเช็คเนี่ยโรราลิรีกันที่เรื่องตัวที่ตาตาเนตัวรับบอ เนื่องจากระบบการแพทย์ทางคุณมุ่งเป้าเป็นการป้องกันโควิด-19ผู้ที่ติดเชื้อมุ่งเรียนนายาบีอินเดียทวิงกงพิจารณาทำยุ่งสัตว์ที่ผู้มุ่งกระโดดต้องเล่นลุยอันเนี่ยผู้สั่งเรียนนะเจ้าคงจะมุ่งจังจังบีตัวละมุ่งแค่ชิ้นเดียวลูกคงจะตั้งไว้ในกระสุนวะเร่มันนี่ตรงกับเอเวอร์ลามาลูกมาชิ้นชิ้นพิพากษาพิจารณาเจ้ามันนี่เนื่องจากคนยิ่งสังยิ่งไปเป็นสายวะเร่ชิ้นนี้รีก็ทำยุ่งอินเดียมีมาเนี่ยเนื่องจากคนยิ่งสังมาสุยิ่ง แต่เนี่ยก็ปกติงูปนามาตัวละตันลิซจ่อชินีเรลูเนื้อสัตว์คงดูยิ่งสังตาวันสีตุลีกับเปียววาเลยครับเนี่ยตัวละชิมยาชินยี่มันเองมาหนึ่งในอีกตัวสุดเลยเว้ยแต่จานนี้จะมาเป็นติวเลงงาอาชาญยาทุกุสเลยฮะยังงั้นเราทำยังไงปกติเราสังสุจีก้าวไปอุจิโจโบโยมุจิไม่เอาอะไรไปเว้ยยี่มันสุยานเนี่ยเสียใจที่จังเขาเจ้าหนุ่ย ไปหน้าเล่นกับไอ้พ่อเรนเน่ไม่จ้าตัวยังไงไปทุ่ยส่งยี่สุนีมูรีพิมพ์ยาวิไตโตนีว่าเลยแต่ก็มีมาเนี่ยมาเล่นกับไอ้พี่ปะคารีส่งใจยี่ตีโอเนี่ยงานดามก้าจะแบนเนี่ยอเมริกันซาร์เรดีอาชาเนี่ยน่าเล่นงานด้วยกันเลยป่าวเองกูยี่บุกที่พิวท่าจ้าร่าบ้ามีมาเนี่ยพี่เรนเน่ยังยี่มาอาชีเนี่ยน่าเชื่อกับปูป่าวเองมีกว่าชาเนี่ยว่าเลยไปดูกูยี่กับปูบีจูมยานี่มาด้วยสุราริโกฟิวเอเยสนี่เนี่ยตายยี่ลีลาสิเซมาสุนีจ
နေ့တုံညာနေ့3899ကိုခေါ်ယူပြီးဆက်သွယ်ရမယ့်တယ်လီဖုန်းနံပါတ်ကိုကြိုတင်ပေးပို့ထားနိုင်ပါတယ်။ကိုယ်တိုင်မပါဝင်နိုင်တဲ့သူတွေအနေနဲ့လည်းအီးမေးလ်နဲ့ပဲဖြစ်ဖြစ်အသံဖိုင်နဲ့ပဲဖြစ်ဖြစ် VOA Facebook စာမျက်နှာမှာလည်းမှတ်ချက်တွေကြိုတင်ရေးသားပေးပို့ထားနိုင်ပါတယ်။နေ့နေ့ညတိုက်ရိုက်နေလိုက်စီစဉ်ကကျေးဇူးပါတယ်ရှင်။ လာမယ့်စနေညဗီအိုအေတိုင်းရိုက်နေလိုင်းစီစဉ်မှာတော်တော်ရှင်နေပါဝင်ဆွေးနွေးကြပါဦးလို့ထပ်မံဖိတ်ခေါ်လိုက်ရပါတယ်။မိမိတို့ရဲ့ဖုန်းနံပါတ်ကိုကြိုတင်ပေးပို့လိုတဲ့ဆိုရင် VOA Facebook စာမျက်နှာမှာမှတ်ချက်ရေးသားပြီးတော့ပဲဖြစ်ဖြစ်VOA Facebook နံပါတ်ကိုလည်းခေါ်ဆိုနိုင်ပါတယ်ခင်ဗျာအခုတော့နိုင်ငံတကာသတင်းလွှာတစ်ပုဒ်ကိုတင်ဆက်ပါမယ်အမေရိကန်နဲ့ပါကစ္စတန်နိုင်ငံတို့ရဲ့ဆက်ဆံရေးအကြောင်းဂရက်တာဗန်ဆစ်စတာရန်ကပလဂ်ဂင်အစီအစဉ်မှာကြွမ်းကျင်သူတွေနဲ့ဆွေးနွေးထားတာကို VOA အမေရိကန်ကကျွန်တော်တို့ကိုစွန့်ပစ်ထားပြီးမှသူတို့လိုချင်တဲ့အခါမှာမိတ်ဆွေဖြစ်ချင်ပါတယ်ဆိုပြီးဘာကြောင့်ကျွန်တော်တို့ဘက်ကပြန်လှည့်လာတယ်ဆိုတာနားမလည်ပါဘူး။နေ့အတန်ကြာဆက်ဆံရေးမပြေမလည်ဖြစ်လာခဲ့ရာကပါကစ္စတန်ကလိန်လေလှည့်ပြားတယ်ဆိုတဲ့အကြောင်းပြချက်နဲ့သမ္မတဒေါ်နယ်ထရမ့်ကစစ်ဖက်ဆိုင်ရာအကူအညီတွေကိုဖြတ်တောက်မယ်အကြောင်းဇန်နဝါရီလအတွင်းပြောကြားလိ
နှစ်ဖက်ခြုံလုံနေတယ်ဆိုပြီးတော့ဆွဆွဲပြောဆိုမှုတွေထွက်ပေါ်နေပါတယ်ဒါပေမဲ့အဲ့ဒါတွေကမမှန်ပါဘူးပါကစ္စတန်ဘက်ကမကျေနပ်မှုတွေရှိတယ်လို့အမေရိကန်ဘက်ကလည်းအလားတူမကျေနပ်မှုတွေရှိနေမှာပါနှစ်ဖက်မျက်နှာချင်းဆိုင်ထန်ပြီးတော့ညှိနှိုင်းဆွေးနွေးကြမှာသာဆက်ဆံရေးကတိုးတက်ကောင်းမွန်လာမှာပါအင်းနီဂျင်အာဖဂန်နစ္စတန်နိုင်ငံကတာလီဘန်တွေကိုတိုက်ခိုက်ရေးအတွက်လိုအပ်တဲ့ထောက်ပံ့ရေးပစ္စည်းတွေပို့ဆောင်ဖို့ပါကစ္စတန်ဟာအရေးပါတဲ့နေရာဖြစ်ပါတယ်ပါကစ္စတန်ဟာတာလီဘန်ခေါင်းဆောင်တွေကိုခိုးလုံခွင့်ပေးထားတယ်လို့အမေရိကန်ကတမ်းတရားရှိနေကြတာပါခရစ်စနာဒက်ဖ်ကာလာမူးဟာ The Atlantic Council ကပါ
You know, as the president has tweeted, the perception. American ga Pakistan ko sie a kunyi re dollar billion baung mya so pe kae da ba. Twitter ga ni Tamara Trump pyo kae bu dilo ba be. Ehi twa Pakistan bak ga ba ma pyan mya kae bu so de a myin myo le shi ni ba. Tamara Trump ye naingan ja ye policy re de ma a khya ja de Afghanistan naingan ha le ma ti ngain le ba. Da chaung Pakistan ha sit twe jwa ri tai khan yi ma long law aw long ma pe bu lo a myin khan ni ya da ba.ဒီအခြေအနေကိုပိုဆိုးသွားစေတာကတော့ပါကစ္စတန်ရဲ့ပြိုင်ဘက်အိန္ဒိယနဲ့သမ္မတထရမ့်အစိုးရကဆက်ဆံရေးတိုးမြင့်လာတဲ့ကိစ္စပါဒီပေါ်ပါကစ္စတန်ဆိုင်ရာအမေရိကန်သမ္မတကြီးဟောင်း Ryan Crocker ကတော့ literally try to overrun them so almost anything that happens in India တရှိနေတဲ့အပေါ်မှာကပါကစ္စတန်ဘက်ကပြဿနာရှိနေတာပါအရာရာမှာအင်အားတာတဲ့အိန္ဒိယကသူတို့ကိုတစ်ချိန်ချင်းဝါမျိုသွားလိမ့်မယ်ဆိုတဲ့အကြောက်တရားဝင်နေကြပါတယ်ဒါကြောင့်မို့ပါကစ္စတန်မှာဖြစ်ပျက်သမျှအားလုံးဟာအိန္ဒိယရဲ့လှုပ်ဆောင်မှုတွေအပေါ်မှာအခြေခံနေပါတယ်ပါကစ္စတန်ဘက်မှာလည်းတရုတ်ပါကစ္စတန်စီးပွားရေးစင်ကြံလမ်းကတဆင့်အခြေခံအဆောက်အအုံဖွံ့ဖြိုးရေးအတွက်အမေရိကန်ဒေါ်လာဘီလီယံနဲ့ချီပြီးရင်းနှီးမြှုပ်နှံမဲ့မိတ်ဆွေတရုတ်နိုင်ငံရှိနေပါတယ်။ဒါပေမဲ့ပါကစ္စတန်ပေါ်တရုတ်ဘက်ကဩဇာလွှမ်းမိုးလာတာဟာကောင်းတဲ့အချက်လို့ကြွန့်ကျင်သူတွေကရှုမြင်ကြပါတယ်။မာဗင်ဝိုင်းဘောင်းဟာအရှေ့အလယ်ပိုင်း Institute ကပါ The Pakistani economy which is not in great shape.ဒီကနေဆုံးဒေါ်လာဘီလီယံ60ရင်းနှီးမြှုပ်နှံမယ်လို့ကြေညာထားပါတယ်။ဒါအခြေအနေသိပ်မကောင်းလာတဲ့ပါကစ္စတန်စီးပွားရေးတည်ငြိမ်အောင်အများကြီးထောက်ကူပြုနိုင်ပါတယ်။ဒါကျွန်တော်တို့အတွက်ကောင်းတဲ့ချက်ပါ။ဒါဖြစ်လို့လဲဆိုတော့တိုင်းပြည်တည်ငြိမ်လာမယ်ဆိုရင်အကြက်ဖက်သမားတွေကိုတက်ခတ်ရေးအတွက်မှန်ကန်တဲ့ဆုံးဖြတ်ချက်တွေကိုသူတို့ချမှတ်လာနိုင်ပါလိမ့်မယ်။အမေရိကန်မှာရှိနေတဲ့ပါကစ္စတန်တန်တမာနေအပေါ်ခီးတွာလာခွင့်ကန့်သတ်ချက်ထုတ်ပြန်ခဲ့တာကြောင့်ပါကစ္စတန်ဘက်ကလည်းအမေရိကန်တန်တမာနေအပေါ်မီလာအစောပိုင်းကအလားတူကန့်သတ်ချက်တွေထုတ်ပြန်ခဲ့ပါတယ်။ဒါဟာဆက်ဆံရေးအဆင်ပြေမှုပေါ်အခြေခံနေတဲ့နိုင်ငံဆက်ဆံရေးကိုထိခိုက်စေတဲ့နောက်ဆုံးဖြစ်ရပ်တစ်ခုဖြစ်ပါတယ်ခင်ဗျ။ကိုဇော်ဝင်းနိုင်ပြောပြသွားတာဖြစ်ပါတယ်။အခုရေဒီယိုအစီအစဉ်ပြီးပြီးချင်းမှာပဲည9နာရီနေ့9နာရီခွဲတိထုတ်လွှင့်မဲ့ VOA မြန်မာဘန်းရဲ့ရုပ်မြင်သံကြားအစီအစဉ်လေးကိုတော့ Asia Set 7 Jerusalem ကနေဖမ်းယူရှုစားနိုင်ပါတယ်။ VOA ကနေထုတ်လွှင့်ပြီးသမျှအစီအစဉ်နဲ့ပတ်သက်လို့ဝေဖန်အကြံပေးခြင်းနဲ့တည်တခြင်းတောင်းခြင်းနဲ့ဆိုရင်တော့view ရဲ့ email လေးစာ burmese@voanews.com ကိုစာရေးသားနိုင်ပါတယ်ခင်ဗျာအခုတော့ကြာနေသေးတဲ့အချိန်တော့တင်မှာတရင်အချင်းချုပ်ကိုကိုအောင်လွင်ဦးကပြောပြပေးမှာဖြစ်ပါတယ်အမေရိကန်နဲ့မြောက်ကိုရီးယားထိပ်သီးတွေ့ဆုံမှုစီစဉ်ထားတဲ့အချိန်မှာပဲနျူကလ িয়ার ကိစ္စရေးကြေပြူထားတဲ့အချိန်ဆောင်းတဲ့အနေနဲ့မြောက်ကိုရီးယားကပုံကိုင်းနျူကလ িয়ার စနစ်စခန်းကိုဒီနေ့ပဲပိတ်လိုက်ပါတယ်မြောက်ကိုရီးယားကနျူကလ িয়ার လက်နက်အစီအစဉ်ကိုလုံးဝဖျက်သိမ်းပြီးအပြန်အလှန်တွေနဲ့ပိတ်ဆို့တံခတ်မှုတွေကိုဖယ်ရှားပြီးလုံခြုံရေးအတွက်အာမခံချက်ပေးနိုင်မဲ့သဘောတူညီချက်ရရှိနိုင်ရေးအမေရိကန်နဲ့ဆွေးနွေးရမှာအထောက်အကူဖြစ်စေဖို့မြောက်ကိုရီးယားဘက်ကဆောင်ရွက်ခဲ့တဲ့အပေါ်တောင်ကိုရီးယားကလည်းပဲကြိုဆိုလိုက်ပါတယ်2016အမေရိကန်သမ္မတရွေးကောက်ပွဲမှာရုရှားရဲ့ဂျောင်းဝင်နှောက်ယှက်မှုတွေကိုစုံစမ်းစစ်ဆေးမှုတွေနဲ့ဆက်နွယ်ပြီးအမေရိကန်ထောက်လိုင်းရေးနဲ့လုံခြုံရေးဆိုင်ရာအစီအမံရရှိပြီးဒီနေ့လွှတ်တော်မတ်တီကိုနှစ်ချိန်တိကျခွဲပြီးတင်ပြဖို့ရှိနေပါတယ်အလို့တော်ထောက်လိုင်းကွန်ပျူတာဒေဗင်ညူးနက်စ်နဲ့အစိုးရပြည်ရင်ပြောင်းလဲဆိုင်ရာကွန်ပျူတာထရီကော်ဒီတို့နဲ့တွေ့ဆုံရမှာတော့ဒုတိယရှိနေချုပ်ရိုဇန်စတိုင်အင်ပီရိုအရာရှိချုပ်ဂျွန်ကယ်လီအမျိုးသားထောက်လိုင်းရေးညွှန်ကြားရေးမှူးဒန်ကော့စ်နဲ့ပြည်သူ့စုံစမ်းစစ်ဆေးရေးဘီရို FBI ညွှန်ကြားရေးမှူးခရစ်စတိုဖာရီတို့ပါဝင်မှာဖြစ်ပါတယ်အမေရိကန်ကကာတွန်သွင်းမှုကြောင့်အမျိုးသားလူမျိုးရေးပေါ်ထရမှုတွေကိုစုံစမ်းစစ်ဆေးမဲ့သမ္မတထရန့်ရဲ့ဆုံးဖြတ်ချက်ကိုတရုတ်နဲ့ဂျပန်နိုင်ငံတွေကဝေဖန်လိုက်ပါတယ်။အမျိုးသားလူမျိုးရေးဆိုတဲ့အတုံးလုံးကိုအလွဲသုံးစားလုပ်နေတာကမ္ဘာ့ကုန်သွယ်ရေးစနစ်ကိုရိုးရိုးစေပြီးပုံမှန်နိုင်ငံတကာဆက်ဆံရေးမှာလည်းအနှောက်အယှက်ဖြစ်စေတဲ့အကြောင်းတရုတ်ကုန်သွယ်ဝန်ကြီးဌာနပြောခွင့်ရကဒီနေ့ပဲသတင်းနောက်တွေကိုပြောခဲ့တာပါ။ဒီမနက်ငယ်မှာလူခွင့်ရေးချင်းတွေတိုးတက်လာအောင်ဖိအားပေးဖို့ရည်ရွယ်ပြီးအမေရိကန်အလို့တော်ကဥယျာဉ်ပြင်ဆင်ချက်တစ်ခုကိုတခဲနဲ့တည်ပြလိုက်ပါတယ်။အမေရိကန်အမျိုးသားကောင်ကွယ်ရေးလုပ်ပိုင်ခွင့်အုပ်ရေး NDAA မှာမြန်မာနိုင်ငံဆိုင်ရာပြင်ဆင်ချက်ကိုအင်္ဂါနေ့ကအလို့တော်မှာထောက်ခံမဲ့380မဲ့ကန့်ကွက်မဲ့30နဲ့အတည်ပြုလိုက်တာပါ။ကျေးဇူးပါခင်ဗျာ။သတင်းအကျဉ်းချုပ်ကိုကိုအောင်လင်းဦးပြောပြခဲ့တာပါ။ဒီညနေ့အစီအစဉ်ထုတ်လုပ်ရမှုကမတ်ဆူမွန်ဖြစ်ပြီးအတမိုင်းဆိုင်ရာအင်ဂျင်နီယာကတော့ Linus Rimkus ဖြစ်ပါတယ်။ဗီယူအမေရိကန်တန်ညနေပဲမြန်မာဘာသာအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲနဲ့9နာရီအထိလိုင်းနံပါတ်69925ရုပ်ကနေတင်ဆက်ခဲ့တာဖြစ်ပါတယ်။ VOA ကိုနားဆင်တဲ့အတွက်ကျေးဇူးပါ။နောက်ထပ်2နာရီကြာည9နာရီအစီအစဉ်မှာကျွန်တော်တို့တစ်ခါပြန်ဆုံရအောင်လားဗျာ။ကျွန်တော်ညောင်ဝင်းအောင်ပါ။This program has come to you from the Voice of America,
Washington. Thank you.